အားလုံးမင်္ဂလာပါကျွန်တော်တော့စစ်သူပန်းပါကျွန်တော်ဂျာဗာအခြေခံသင်ခန်းစာအပိုင်း 29 ဆိုတော့ variable ကိုကျွန်တော်ဗာထည့်မလဲဆိုရင်ပထမဆုံးမိုင်းအနေအမည်နဲ့ text တဲကိုmyname is c2 ဆိုတော့အဲ့တော့ကျွန်တော်ကဒီဟာကိုเนาะကျွန်တော်ထပ်ပြီးတော့ပေါင်းထည့်ခြင်းတယ်เนาะဒီmyname is c2ဆိုတော့ဒီ text ဆိုတဲ့ variable string variable တဲကိုเนาะကျွန်တော်စာသားအတချို့ထပ်ပြီးတော့ပေါင်းထည့်ခြင်းတယ်အဲ့လိုပေါင်းထည့်ခြင်းကျွန်တော်ဘယ်လိုလုပ်ရလဲဆိုရင် ဒီဘာဘာကိုပေါင်းထည့်မှာလဲဆိုရင်ကျွန်တော်ပေါင်းထည့်ခြင်းတဲ့နာမည်ပေါ့နော် test equal test plus ကျွန်တော်ပေါင်းထည့်ခြင်းတဲ့စာအကြောင်းပေါ့ ဒီ text ပဲရေးပဲအတိတ်ကဒီ text ဒီအရင် my name is Sidhu ကိုဘာပေါင်းထည့်လိုက်တာလို့ဟောင်းအာယူဆိုတဲ့တန်ဖိုးပေါင်းထည့်လိုက်တာလို့ပြောတယ် run ကြည့်မယ်အဲ့တော့ကျွန်တော်နောက်ဆုံး text ကိုပြန်ပြီးတော့ထုတ်ပြလိုက်တော့ my name is Sidhu ဟောင်းအာယူဆိုတဲ့တန်ဖိုးရနော် text equal ဆိုပြီးရေးမယ်ဒီရက်ခါကျရင်ကျွန်တော်ထည့်ခြင်းတဲ့စာသားပေါ့နော် my name is Sidhu I am PRO GRAMME programmer okay အဲ့တော့ဒီဘွားစာကြောင်းကိုကျွန်တော်ဖြတ်လိုက်ပြီအဲ့လိုမျိုးရေးလိုက်ရတာအရေးသားပုံစံနောက်တစ်မျိုးပေါ့နော် plus equal ဆိုတာဒီ text ကိုဘာထပ်ပေါင်းထည့်လိုက်တာလဲဆိုရင်မူရင်း text ဆိုတဲ့တန်ဖိုးအပြင် I am programmer ဆိုတဲ့စာသားတန်ဖိုးပေါင်းထည့်လိုက်တာ okay my name is Sidhu I am programmer အဲ့တော့ဒီလိုပုံစံမျိုးရေးရဲပြီးရင်ကျွန်တော်ထပ်ပြီးတော့ပေါင်းထည့်မယ် THD text plus equal နောက်တစ်ခုကကြတော့ is nice to meet you เนาะတွေ့ရတော့ဝမ်းသာပါတယ်အဲ့တော့โอเคเนาะအဲ့တော့နောက်တစ်ချောင်းကျွန်တော်ဆက်ပြီးတော့ပေါင်းထည့်လိုက်တယ် save မယ်ပြီးတော့ပြန် run ကြည့်မယ် my name is Sidhu I am programmer is nice to meet you ဆိုတဲ့တန်ဖိုးရလာဒီ test ထဲမှာเนาะနောက်ဆုံး test ရဲ့နောက်ဆုံးတန်ဖိုးကဒီသုံးခုစလုံးပေါင်းထည့်လိုက်တဲ့တန်ဖိုးဖြစ်သွားပြီ okay အဲ့လိုပုံစံမျိုးကိုကျွန်တော်တို့ကရေးမယ်ဆိုရင်ဒီလိုမျိုး plus equal ဒီလိုထပ်ပြီးတော့ပေါင်းထည့်တဲ့ဟာတကယ်မှန်တော့တိတ်ပြီးတော့အသုံးနည်းတယ်အဲ့တော့အဲ့လိုပုံစံမျိုးကျွန်တော်တို့เนาะ text တစ်ခုတည်းကို text အသစ်တွေပေါင်းထည့်မယ်စာသားအသစ်တွေပေါင်းထည့်မယ် string တန်ဖိုးတွေပေါင်းထည့်မယ်ဆိုရင်ကျွန်တော်တို့ကဘာ class ကိုအသုံးများလဲဆိုရင် StringBuilder ဆိုတဲ့ class ကိုအသုံးများတယ်เนาะအဲ့တော့ကြတော့ကျွန်တော် StringBuilder class အကြောင်းကျွန်တော်ရှင်းပြခြင်းတယ် StringBuilder class ကိုတည်ဆောက်တဲ့ပုံစံက StringBuilder object ပေါ့နော် object စတည်ဆောက်မယ် sb sb equal new string builder okay အဲ့ဒီတော့ကျွန်တော်ကเนาะစာသားတစ်ခုပေါင်းထည့်ခြင်းလဲဆို StringBuilder ထဲကိုစာသားတစ်ခုထည့်ခြင်းလဲဆိုရင် sb dot ကျွန်တော်က append เนาะ append ဆိုတဲ့ method ကိုသုံးတယ် append ဆိုတဲ့ method ကပေါင်းထည့်တာပေါင်းထည့်ခြင်းတဲ့စာသားတန်ဖိုးကိုကျွန်တော် ဒီ အတုံးဟိုလက်သေးကွင်းဖွင့်ပိတ်ထဲမှာကျွန်တော်ထည့်ပေးရမယ်။
ဲ့တော့ထည့်ကျင်တဲ့စာသားက my asia တို့ hello နော် hello ဆိုတဲ့စာသားကျွန်တော်ထည့်လိုက်တယ်ပြီးပြီဆိုရင်ကျွန်တော်ဒီအောက်မှာ system dot order print မှာကျွန်တော်ဘာကိုပြမလဲဆိုရင် sp sp ကိုဒီအိုင်းမပြဘူး sp ကstring builder class ဖြစ်တယ်သူ့ကိုကျွန်တော် string တန်ဖိုးဖြစ်ပြောင်းနေတယ်ဆိုရင် to string method ကိုသုံးမယ် to string နော် sp dot to string ဆိုရင် object တစ်ခုရဲ့ to string method ကိုသုံးလိုက်တာ ਨੇ သူ့ရဲ့ string တန်ဖိုးကိုကျွန်တော်ရလာမယ်okay ပြီးကျွန်တော် save မယ်ပြီးကျွန်တော်ပြန် run ကြည့်မယ် hello ဆိုတဲ့တန်ဖိုးရလာအဲ့ဒီထဲမှာကျွန်တော်ပြန်ပြီးတော့ထပ်ပြီးတော့တန်ဖိုးအစ်စ်တွေပေါင်းထည့်မယ် sp.append ထပ်ပေါင်းထည့်အောင်မယ်ကျွန်တော်ဘာတန်ဖိုးထပ်ပေါင်းထည့်မှာလဲဆိုရင် hello hw how are you เนาะ how are you ဆိုတဲ့တန်ဖိုးထပ်ပြီးတော့ပေါင်းထည့်တယ်အဲ့တော့ကျွန်တော် save မယ်ပြန်ပြီးတော့ run ကြည့်မယ် hello how are you ဆိုတဲ့တန်ဖိုးเนาะ to string method ကိုအသုံးပြုရမယ်အပြည့်အခါကျွန်တော်နောက်ထပ်ထပ်ပြီးတော့ထပ်ပြီးတော့ပေါင်းထည့်မယ် sp.append I am C2 by okay အရာပြီပြီးရင် save မယ်ပြီးတော့ပြန် run ကြည့်မယ် hello how are you I am C2 by ဆိုတဲ့တန်ဖိုးရအဲ့တော့ကျွန်တော်ဒီမှာ sp.append ကိုကျွန်တော်ဒီလိုပြဇက်တိုက်ဇက်တိုက်ထပ်ပြီးတော့မရေးချင်ဘူးအဲ့လိုမရေးချင်ဘူးဆိုတော့ဘလိုပုံစံမျိုးရေးလို့ရလဲဆိုရင်နော် semicolon မခံတော့နဲ့ဒီလိုပုံစံမျိုး dot append dot append ဒီလိုပုံစံမျိုးနော် object ကိုထပ်ပြီးတော့ဒီဆောက်ဆရာမလို့ပဲနဲ့ dot append ပြီးရင်ကိုရေးကျင်တဲ့ထပ်ပေါင်းထည့်ကျင်တဲ့စာသားတန်ဖိုးပြီးရင် dot append ထပ်ပေါင်းထည့်ခြင်းနဲ့စာသားတန်ဖိုးထည့်တယ်เนาะအဲ့ဒါလည်းအတူတူပဲရေးသားဝင်ရေးသားနေโอเคအဲ့တော့ hello how are you I am C++ ဆိုတဲ့တန်ဖိုးရတယ်เนาะအဲ့တော့ကျတော့ကျွန်တော်အခုသင်ပေးသွားခဲ့တာကဒီသင်ခန်းစာတော့တူပါတယ် string builder အကြောင်းလေးပါပြီးနောက်သင်ခန်းစာမှာတော့ကျွန်တော်ဗာသင်မေးပေးလိုက်ဆိုတော့ကျွန်တော် to string เนาะဒီလိုမျိုးကျွန်တော် object တိုင်းမှာ to string method ကိုသုံးလိုက်ခြင်းအပြင်ဗာပို့ထူးကြရတယ်ဆိုတော့အကြောင်းကိုကျွန်တော်သင်ပေးမယ်အဲ့တော့ဒီသင်ခန်းစာတော့ဒီလောက်ပါပဲကျွန်တော်သင်ပေးခဲ့တာ string builder အကြောင်းကိုကျွန်တော်သင်ပေးခဲ့တာဖြစ်တယ်အဲ့တော့ဒီလိုပုံစံမျိုးရေးလို့လည်းရတယ်ကျွန်တော် string တန်ဖိုးတွေကိုပေါင်းထည့်ခြင်းဒီလိုပုံစံမျိုးရေးလို့ရတယ်ဒါပေမဲ့အဲ့လိုမျိုးမရေးဘူးကျွန်တော် string builder ကိုတည်ဆောက်တယ် string builder object တည်ဆောက်တယ်အဲ့ string builder ထဲမှာသွားပြီးတော့ string တွေကိုပေါင်းထည့်တယ်ပြီးရခါကျမှပြန်ပြီးတော့ထုတ်ခြင်းနဲ့ဆိုရင် to string method နဲ့ထုတ်လိုက်တယ်အားလုံးပဲနားလည်မယ်လို့တော့ထင်ပါတယ်ဒီသင်ခန်းစာတော့ဒီလောက်ပါပဲ